လေးစားပါအကျဉ်းရိုးရခိုင်အစည်းအဝေးကနေကရိုဆိုဝါရီဒီအစည်းအဝေးကိုနရီဇရာတတော်ဌာနကနေတောက်ဆက်ပေးနေစားပါအကျဉ်းအေမဲခိုင်ပါရခိုင်ပြည်နယ်မှာရခိုင်တတော်အေအေနဲ့စိတ်ကောင်းစီရိုးစာတိုက်ပွေတီပိုလိုဂျေပရန်လာနေပြီကပလဲဝါမရူးနေကစိတ်ကောင်းစီတဲစခင်တခုကိုရခိုင်တတော်အေအေကသင်ပိုင်နိုင်ခါရီလို့ဆိုပါရီရခိုင်မော်နီပြည်တော်တခုဖိုက်တီမရာဦးမျိုးတီထောင်စရီနိုင်ပေါင်း962နဲ့ပြင်းမြောက်ခါရာဖိုက်ပါရီရခိုင်ကစိုက်ပြီးရှောင်တီစော်၊ကုညီထောက်ပံ့မုန်တီနေလာရတဲ့အတော့စော်နေရိခအခဲခေတီနေရောဆိုင်နေကြရပါရီရခိုင်ပြည်နယ်မှာရခိုင်တတော်အေအေနဲ့စိုက်ကောင်စီရိုးစာတိုက်ပွေတီပိုလိုဂျေပရန်လာနေပြီကပလဲဝါမရူးနေကစိုက်ကောင်စီတဲစခင်တခုကိုရခိုင်တတော်အေအေကသင်ပိုင်နိုင်ခါရီလို့ဆိုပါရီစိုက်ကောင်စီနဲ့ရခိုင်တတော်အေအေရိုးစော်ဩဂတ်လ25ရက်နေ့တရာဒီမှာရခိုင်ပြည်နယ်တောင်ကိုမောင်တော်မြို့နေနဲ့ရှွန်ပြည်နယ်ပလာဝါမြို့နေမှာတိုက်ပွေပေါ်ပေါ်တဲတဲအဖိုက်ပေါ်ခါပါရီရခိုင်ပြည်နယ်တောင်ကိုမြို့နေနဲ့တန်တီးမြို့နေကရှောက်သွန်ခေါ်ကိန်တော်ကျောင်းအနာကရခိုင်တက်တော်တက်စခဲတစ်ခုကိုမြန်မာစိုက်ကောက်စီကဩဂတ်လ25ရက်နေ့မှာလာရောက်တိုက်ခိုက်ရာစိုက်ကောက်စီဖာကတဲဖွေးဝန်စီလေးဦးထားမကတီဆုံးခါရရဲ့တော်ကောင်ပယ်လီဆိုခေါ်လာရီလို့သိရပါရီရှောင်းပြည်နယ်ပလာဝါမြို့နယ်နမတာကျွတော်အနာကစိုက်ကောက်စီတက်စခဲကုန်တီထေကတစ်ခုကိုလေရခိုင်တက်တော်အီအီကဩဂတ်လ25ရက်နေ့ကတိုက်ခိုက်သိမ့်ပိုက်နိုင်ခါရီလို့သိရပါရီစင်အိလေးစင်ငါမနီကနမတော်ဝတာဝရိုင်ကုန်းမတိုက်ပွေးမနှကုန်းမတကုန်းပိုင်ရပြီနောက်ထပ်တကုန်းကိုသိနေပါလေအခုထိဘိုင်တုံသိပါသူတို့ဘာကလဲနှာချက်ကိုမုံစဲမရောတောင်ထွေတောင်လေကောင်းကလည်းပြီတိုက်ပွေးရှိနေတာကိုပြင်းစီကလှည့်ပိုင်နေပါလေမော်တော်မြူနီမောက်ပိုင်ဝေလာတောင်နဲ့မိုင်တိုင်သုံးစီကိုအနှိမ့်တနေရမှာပြီးခါရီဩဂတ်လ20ရက်နဲ့20ရက်နေ့ကဖရိုက်ပေါ်ခါရီတိုက်ပွေးကောင်းစိုက်ကောက်စီဒေတာလေးစီလောက်ကြာရှုံးခါပြီးကေဩဂတ်လ25ရက်နေ့ကလေးတိုက်ပွေးပြော့ထဲခါပါရီယော့အပရွန်ပြီးခါရီဩဂတ်လစီခါဝါနေ့ကလေးရခိုင်ပြည်နယ်မော်တော်မြူနီနဲ့ရှွန်ပြည်နယ်ပလာဝမြူနီတို့မှလေးတိုက်ပွေးပြော့ထဲခါပါရီအကူအပဲတော်ဖရိုက်ပေါ်ခါရီတိုက်ပွေးအခွေနေဒီနဲ့ပဲတဲ့ပြီးကေရခိုင်တက်တော်အီအီပေါ်ရီဆူခေါ်ရှိသူဦးခိုင်သူခါနဲ့ရခိုင်ပြည်နယ်လုံချုံရွေးနဲ့နေစဲရီရာဝန်ကြီးဘူမုံကြီးကျော်သူရောက်ကိုဖုံနဲ့ဆားသွေးခါကလေးဖုံလာခဲဖေကမုံတစုံတရာမရှိသိမြဲတော်ကောင်စခဲသိမ့်ပိုက်ထရီအခွေနေနဲ့ပဲတဲ့ပြီးနရိန်စရာသတော်ဌာနအနေနဲ့သီခအတေမပူနိုင်သိမ့်ပါရခိုင်တက်တော်အီအီနဲ့စိုက်ကောက်စီတဲတိစောဩဂတ်လအတော်ရတိတော်မောင်တော်တောင်ကိုရှွန်ပင်နီပလာဝမြို့နီတီမှာတကြောပင်တိုက်ပွေးဆာလာပရော့ထဲလာနေပြီးကနေမီသိန်းတိုက်ပွေးတီဖိုင်လာရရဲ့တော့ကောင်အရော်ကဖိုက်ပေါ်ခါရီတိုက်ပွေးတီထားပူမိုပရော့ထဲလာနေပြီလို့ရခိုင်ဆိုင်ဝေးလေးလာ30သူတီကပြောဆိုနေပါရီရခိုင်မော်နီပြည်တော်တခုဖိုက်တီမရာဦးမြို့တီထောင်စရီနိုင်ပေါင်း962နဲ့ပြင်းမြောက်ခါရာဖိုက်ပါရီမရာဦးမျိုးကိုတီထောင်ခါစော်ရီတော်တလောင်လာဆန်တရဲနီဩဂတ်လ20ခါရဲနီမှာနိုင်ပေါင်း962ပြင်းမြောက်ခါရာဖိုက်တီအတော့မရာဦးမျိုးနေရှေးဟောင်းနေမီလင်းမြန်းနာပထိုးစီဒီမှာမရာဦးလူငယ်များအစီရုံးကဦးဆောင်ပေးကစီမီထွန်းပူဇော်ပွေးပြုလုပ်ခဲ့ကြပါရီရခိုင်လူမျိုးကြီးတင်ပေါ်ထားရီမရာဦးမျိုးတီထောင်ခါ962ပြင်းရီနီမှာစီမီပူဇော်ပွေကိုမရာဦးမျိုးဒေတာခန်ဒီအပရောတခါမျိုးနေဒီကပါပါဝင်ခါခဲ့တယ်လို့ဦးဆောင်ရီလူငယ်ဒီကပြောဆိုခဲ့ပါရီမရာဦးမျိုးကိုကောစာတက်ဂရိတ်ခနိုင်ရာကိုစင်းနှစ်ခုနဲ့တော်တလုံးလာဆန်တရဲနီမှာရခိုင်ပြည်တော်မော်စောမွင်ကစာလို့တီထောင်ခါဆော့ဖိုက်ပါရီမရာဦးမော်နေပြည်တော်ကိုရခိုင်ပြည်တော်မဟာသမဒရာဇာမော်လက်ထက်ကောစာတက်ဂရိတ်တထောင်တရာလေးစီခရာခုနိုင်မှာဗမာပြည်တော်ဘိုးတော်ဖရော့ကဝန်ရောင်ကျွတော်တိုက်ခိုက်သိမ့်ပိုက်ခါပြီးရင်နောက်ရခိုင်ပြည်တော်နိုင်ငံတော်ကြာဆုံးခါရဆော့ဖိုက်ပါရီရခိုင်ရိုဤနောက်ဆုံးမျိုးတော်ဖိုက်တင်မော်နေပြည်တော်မရာဦးမျိုးကိုယူနက်စကိုဆရောင်းဝန်နိုင်ဘောတော်ရခိုင်တီအလုံးပူပေါင်းပါဝင်ပြီးကရှီဟောင်းအမွေနိုင်ကိုတင်ပို့ထားဖို့လိုအပ်တဲ့ပိုင်းထင်းထင်းဆောင်ဆောင်မှုတီလေးပြုလုပ်စီရှင်ရီလိုရခိုင်သမိုင်းသူတီတီဆရာသူမြေမဟာအောင်မေကပရော့ကောက်ခါပါရီလက်ရှိမရာဦးမျိုးကိုကပားရှီဟောင်းအမွေနိုင်စရောယူနက်စကိုဝန်နိုင်ရီကိုအစိုးရကဆောင်ရဲနေပြီးကယူနက်စကိုဝန်နိုင်ရီအစိုးပြုလောမှုလျှော့ကို2020ခုနှစ်ဒီဇင်ဘာလ30ရက်နေ့ကတောင်းတခါပြီးကလာဖို့2023ခုနှစ်မှာယူနက်စကိုကပညာရှင်တွေကလာရာကွန်ဆောင်လေးလာခဲ့ဖို့လို့သိရပါတယ်ရခိုင်ပြည်နယ်မှာစိတ်ကောင်းစီထောက်ပေါ်ကုန်းလန်ဂရောင်းတီကိုရခိုင်တက်တော်အေအေကဖဲတောက်ထားရတဲ့အတော့ရီဂရောင်းနဲ့လေဂရောင်းလန်တီကရာအဓိကထားပြီးကပို့ဆောင်နေကြရတယ်လို့သိရပါတယ်
รักษาปริณีมาใช้กองสีเหลาเขียนแล้วปั้นได้ใช้ฐานะชาวกันนี้ใช้ด้วยทีกงเลนทาวปูเลนกรองดีกันนี้จะซ้อใช้กองสีเจสแคนดิโกอ้ออพรินิซอดีเรียกเขาทาวเป็นโมดีเน่และในเขียนปูสาวโมดีโกใช้เรื่องยินเน่อตงปูปูสาวนิยารีไปเรียกเอ็นนี่นำมาชีวิตเดรอนดีโกใช้เรื่องยินเน่ปูสาวนิยารีโลใช้เรื่องเน่นิสเดลูดีกาตีราบารีและใช้ใช้กองสีเดดีอันนี้รูปแบบเดรอนดีเน่อันนี้นอกจากเดรอนดีมาราทายชาในทายนิเกบิเกนิเพติดาดีโกใช้กองสีอันนี้เรื่องมุมมุมชีตะลาวนิปาลายาไพรเดลูดีตาแข่งดีกาโปรโซนิเกบารีราคาเด็ดหัวอีอันนี้เลยนิเพติดาดีมาตามก้ารูปแบบเรกเวดีโกว่าตีตีตาตาทิ้งโชว์ลานายเรดอกราใช้กองสีอันนี้ราคาเด็ดหัวอีเดสแข่งดีโกทุ่งใช้สองเตะไขมูดีอันนี้ลานายเรลูใช้รีตรงเตะดูดีกาโปรโซเกบารียองอับร้องเซรีบูฮาอาราอารีบารีอนาวเพนนิเซไพรดีมองดอมรูนิมราวไปในตองแบงก์กอลเลนเตชาวกุลีราคันเดดโออีกาทิ้งโชว์ไลดีเอโดกราวเมมาบองลาดิสนิเซกาเตสแคนดิโกเรเฮยินดีเนเรคาดีเนสเซกอันอันดีโกพรีดอนิยาเอโลติยาบารีเดบายนาเพเซรีอาราราคันเดดโออีกาเซกองซีเลนกราวดีโกไปทารีเอโดกราวไซกองซีเพกาลีกอลเลนดีโกปรีตูดีบาอตงปูควาไปปอนทาซอซอลุงวามาไพรตันรีบายดีไปไปปอนไลคราอัพรองกรากาปรีตูดียาที่ไขไนนามงชีนิริโลลูอควารีลุชารีลูดีกาโปรโซเกบารีราคายปรีนีอตงกาเนมีอมราปราโกราคายเดดโอเอกาทิชอทานไนลายาไพรเดบายไซกองซีเตโรทาวโปเลนกราวดีโกลีเปรตาวทายาไพรเดเอโดกราวราคายเดดโอเอกาตองโซทารีคอนเฟเดเรชั่นเนเปเตบริกีสวินีมงดีมปูโลโลชิคาเกเรเลรีรารีอทีราวชิลานายรีเอโดรักษาเด็ดโดยอีโก้ใจแข็งนิพพอซาสวินีอภิราตองรีโลรักษาในเงรีลีลาตงเตตุมีบุญโรนีปริตุระดอโกซิลิฮาอุปเทงฮาตงเตโปรโซทาวารีเรติดามรุนีมาเซกองซีเตเนรักษาเด็ดโดยอีรูซานับแต่เซกันดีโก้สกัดไขมุดีเก่าเซรีดองมามุดีชิคาเกบารีประเทศเรามุนีประชังกรีเตทานามาประคายเดดโออีพากาติสาวทารีกระโดดจองกูไซเตกาโรคติงไคคารีไปประคายเดดโออีพากาลีประเทศเรามรู้ว่าเดซิสายนากาพงกรีจังมาเดสวีทารีไซกองสีเตกูโรคติงไคคารีอัตวันเนนภาไซรีต้อมานิเกบารีดีไปนภาไซรีต้อมาลาโซรีมากราติขงกาประเทศเรามรู้กูกาเกวีริเวนกรีทานาไซซอนรีอัตวอพิมุลาราคารีเชิงกาประเฮียนทากานีประชังกรีเตทานามาลานาเตซอทารีอีกระโดดจ้องกูตีมรอคาบิรีนาวจีโรอุชอริมงานิงเตซอพิชาคันคารีลูซูบารีซีเชนิงาเรมาประชาชนอุชอริมงโอติโดมรุนีอุชอริมงาขอบาลีปอเรคาเรมรุนีอุชอริมงเนมาตุยาเบเนวามิโรกาบิวามุเนลอตุยคองบิบาเรบิวามุงาเรดาโปรเลซูบิโครุเลเยเนลอนิงาเรเอฟเอดีมากาบาดีตันทาดีมาลอกทอเซดีแลนเดดีเตซาทาเซดีโกมรอคาเรเยยอเซดีโกเออโอ้ที่เชื่อเนี่ยเชื่อนาฬิกาโบโรบินบีโบนั่นสิโบโรบินสุขิตาบีโรบาร์ลุปโรบาร์เลยประชากรีเดทามาเอเอกาชาทาริกกระโดดจ้องโอเพชาบีโบบริคารีโอโกลาซีชัยรานิมาไซกองสิเดกาจิโรโอชูริมุงานิเดซองโปรสุขาโซมาระคายเดโดเอพากาลีเตเบรเตสุขัยคาริเอโดเนนภาไซริโตมาลาเกโซไพรบารีအခုပိုင်နဖာဆိုင်ရီတော်မာနေရီအတော်နဲ့ပရာချန်ဂရီဂျီရိုအုပ်စုကဒေသခံတထောင်လောက်ဆိုဘေးလွဲရာဂျီရိုတီကိုထော်ပြီးခခဲ့တယ်လို့ဆိုပါရီနဖာနလန်ကမအခဲခစ်ကင်ကလာမနဝီရဲ့တဲ့နေဒီကဲဆိုအိုမြခမ်းလာကြဖို့တော့တော့မင်းကောက်ကြတယ်မင်းဒီဗရန်ဒရာဆက်ဒီဘူလန်နာလေးရတခုခုဖိလာမဖိလို့ပလို့အဲ့မောဖိလာပါနေဒီကောက်ရရဲ့တဲ့နေပြတိတော်မူနေမယူတောင်တဲ့ဒုံပိုင်နဲ့ရှင်ခါလီကြည့်ရောအနာမှာအော်ဂုလစီတောင်ရနီကတိုက်ပွေးဖိုက်ပေါ်ခါပြီရနောရှင်ခါလီဒုံပိုင်ဂရန်တိုက်အောင်ကုတဲ့ကောက်ကြည့်ရောနဲ့တခါကြည့်ရောကဒေသခံအများစုသောနေဆဲရီဘေးလရာနီရာဒီကိုထော်ပြီးတင်းချောက်လခါခဲ့ရပါရီဒါရှိရခိုင်ပရိနေကမောင်တော်ရတိတော်မူနေနဲ့ချော့ပရိနေပလာဝမူနေဒီမာလီရခိုင်တတော်အီနဲ့ဆိုင်ကောက်စီတဲရောကတိုက်ပွေးပေါ်ထဲခါပြီကไซกองซีเดอีเดสแคนดี้โอราคายเดดโดกาติ้งซีไนคารีลูไซรีตดอราติยาบารีอัจเวมเรนอคิงดาราคายกาไซบีชองดีซอกุนีทอกเปมงดีนีลารีอตอซอเนริกาอะเคคีดีเนรอไซนิงเกราบารีมูราดีอตออโลอกายคาเคมูดีกราวองเวมชิบีไพรนิงเกเดไซบีชองดีอะนิงเนลูเกเบรวันกรีฐานากาลาเซนทอกเปปีนีเวริคาติโกปงเมอตาอะเชมีราชีซิโลรีโลตองซูเกบารี
ซากอซิกาลาซิงทอกเปนนิเวเซนริคาดีมาซาเบชองสะแคนตะคูเนตะคูมะตูเบตะชูสะแคนดีมา3ลีลาลอกกรามอบีมาราชิลารีไปตะชูสะแคนดีมา4ลาลอกกรามอบีมาราชิลารีโลตียาบาเรอซาเวนีดิกะซามอเปคาลุงวาตะคูปวยเลนนิงมะวาจโนมาญาตังเกตะญาติญาติซายนาบาเรมูลองเกซาลอพุญาเปียงพุเฮตาตะมิงาเจมาเวตวาตะคูปูอะซะตะเมียวเยเวเลตาကိုဟာကိုပဲဘာကြီးမြို့တိတ်ထပါတယ်ဗျသူသူများလည်းမပွက်ပါလူကိုကုညီတောင်းလည်းမရပါဘူးအချိန်မှာအဲတယောက်ကိုတယောက်မကုညီတဲ့ချိန်ပါလေချိန်တာပုံနာကျဲမျိုးနေကလူဦးတွေငှားရာကြော်ရှိ၍ recruitment စာပေးဆောင်စခန်းမှာလေပြီးခရိတ်ကျွမ်းလာကစာပေးကဒီနေ့အရှင်အထိစိုက်ကောက်စီလာအောက်ခဲလူကီပန်ကဆယ်ရိခထောက်ပံ့ပေးမှုဒီမရှိပြဲလို့ဆိုပါတယ်ဆယ်စီနူဒီနဲ့စာတောက်ကိုဇီနူမော်တာလာရှင်မှာကဘာစနရိခအဝေး WFP ကလူတယောက်ကို1,800ထောက်ပံ့မှုဆိုလေလာရှိကုန်စည်နှုန်းတာနေစောကောင်လုံလောက်မှုမရှိပြဲလို့စိုက်ပေးဆောင်တယောက်ကပြောပါတယ်ဆဝနေရကတော့အခုတော့ဆင်မရဘူးလေဆင်မရဘူးဆိုတော့အခက်အခဲရှိတာပေါ့အဲဒါအဲဒါပေမဲ့ပစ်ဆင်တယောက်ကို1,800ပေးတယ် WFP ကအဲရပစ်ဆင်ရတာကိုဆင်ပဲဝေရတယ်အဲဆဝနေရကျတော့ပစ်ဆင်ဆံမရတာကြောင့်အခဲခဲလို့ရှိတာပေါ့ပြန်ဖက်မှာအလုံးလုံးတဲ့ကြားလို့ရှိရင်လုံးတဲ့မကြားလို့ရှိရင်မလုံးဘူးပေါ့အလုံးရလို့ရှိရင်လုံးတာပေါ့ရောပြင်ရှင်တာပေါ့ပြင်လို့မှမရတာအဲ့ဒီနေမြန်မာဖြစ်ထားစေဖြစ်တဲ့နေရာဖြစ်လို့မှိုင်းတွေရှိတယ်လေအဲ့ဒါကြောင့်မပြင်ဝင်ဘူးပြင်ခွင့်လည်းတော့မပေးဘူးလေရခိုင်ကစိုက်ပိဆောင်စခန်းအများစုကိုလူကီပရန်ကမရောက်ရှိစော်ရဲအချိန်အပေါင်း3ကြော်အထိကာမရွန်နီပီကေမိုဒွန်ကာလာမှာအချိန်မီထောက်ပံ့ပေးဖို့စိုက်ပိဆောင်တီကလိုလာနေခဲ့ပါတယ်။စောင်းဝဲနေရခခင်နေရမျိုးနဲ့ကိုမျိုးနဲ့ကစိုက်ပိဆောင်ပြည်သူတီအတော်ဂျပန်နိုင်ငံနေပွဲဖောင်ဒေးရှင်းကဆယ်အိတ်5,500ကျော်ကိုလူတန်းထားကလေးလူတန်းဖို့ဆန်တီကိုစိုက်ကောင်စကတာစီပိပွန်ရဲအတော်မရှိအချိန်အထိဖန်ဝင်နိုင်စော်မရှိသည်လို့သိရပါတယ်။ရခိုင်မှာဘိခရီ2020ခုနိုင်အထိဖိုက်ပေါ်ခရီတိုက်ပွဲတီအတွန်းနီရဲမပြန်နိုင်သေးဝေးစိုက်ပိဆောင်ဦးရဲခေါတောင်းတော်ကျန်ရှိနေပြီးကလာရှိမောင်တော်မှုနေနဲ့ရသေးတော်မှုနေအတွန်းဖိုက်ပေါ်ခရီတိုက်ပွဲကောင်စိုက်ပိဆောင်2000လောက်ထည့်ပြီးတိုးလာနေပြီလို့သိရပါတယ်ဒီတပဲ့အကျွန်ရိုးနရင်စရာတတော်ဌာနကတောင်ဆက်တီရခိုင်စီစဉ်ဒီမှာပေါ်ပြီးဆုံးပါရစောင်းမြော်ဂရီရှုအာပိခခဲ့တဲ့မိဖပြည်သူညီကောင်မောင်နှမတီအားလုံးကိုကျေးဇူးများကြီးတောင်းပါရနောက်တစ်ပတ်မှလေးပြန်လို့ဆုံတွေ့ကြပါမယ်